မင်္ဂလာပါကျွန်တော်အနေဆိုင်ကျွတ်နေပြီးတော့ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့ကျွန်တော် Instagram မှာဖြစ်ကျွန်တော်တို့ Facebook Story မှာဖြစ်ပေါ့နော်ကျွန်တော်တို့ရဲ့ Story တင်တဲ့အခါမှာကျွန်တော်တို့ link တွေတစ်ခါတင်မယ်ဆိုရင်ဘယ်လိုမျိုးတင်ရမလဲဥပမာကျွန်တော်တို့ YouTube က link မျိုးပဲဖြစ်အခြားသော link တွေကိုကျွန်တော်တို့ကကိုယ့်ရဲ့ Story မှာတွဲပြီးတော့တင်မယ်ဆိုရင်ဘယ်လိုမျိုးတင်ရမလဲဆိုတော့ကျွန်တော်တို့လုပ်ပြပေးသွားအောင်ဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့အနေနဲ့ IG နဲ့ကျွန်တော်တို့ရဲ့ Facebook ကိုချိန်ထားပေးရမှာဖြစ်ပါတယ်ဒါမှသာလေကျွန်တော်တို့ကဒီ link ကိုထည့်သွင်းလို့ရမှာဖြစ်ပါတယ်ဘယ်လိုပုံစံလဲဆိုတာကိုကျွန်တော်ကြည့်ကြအောင်ခုနမူနာလေးကိုတွေ့တဲ့အတိုင်းပဲပေါ့နော်ကျွန်တော်ဒီပုံစံမျိုးကိုကျွန်တော်ဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်လုပ်ပြပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကြည့်ကြအောင်ပထမဆုံးကျွန်တော်တို့က link ကိုရယူအောင်ဖြစ်ပါတယ်အဲ့အတွက်ကျွန်တော် YouTube မှာသွားပြီးတော့ကျွန်တော်ဗီဒီယိုတစ်ပုဒ်ကိုဖွင့်ပြီးတော့ link ကိုရယူလိုက်ပါမယ်ဗီဒီယိုဖွင့်ပြီးတော့ကျွန်တော်ညာမကြည့်တော့ကျွန်တော် share ပြီးတော့ねကျွန်တော် copy link ကိုယူပြီးတော့ကျွန်တော် Instagram ကိုသွားပါဖြစ်ပါတယ် Instagram မှာသွားပြီးတော့ကျွန်တော်ဒီမှာ Instagram မှာအပေါင်းလေးကိုနှိပ်လိုက်မယ်ပြီးတာနဲ့ကျွန်တော်တို့ story ကိုသွားမယ်ပြီးရင်ကျွန်တော်တို့ဓာတ်ပုံကိုလိုက်ရှာမှာဖြစ်ပါတယ်ကျွန်တော်တို့ story တင်မဲ့ဓာတ်ပုံကိုကျွန်တော်နှိပ်လိုက်မယ်ပြီးတာနဲ့ကျွန်တော်တို့ဒီမှာ image ကိုသွားမယ် link ဆိုတဲ့ဟာကိုနှိပ်လိုက်မယ် copy လုပ်လာတဲ့ link ကိုကျွန်တော် paste လုပ်လိုက်မှာဖြစ်ပါတယ်ပြီးတာနဲ့ကျွန်တော် down ကိုနှိပ်ရင်ကျွန်တော်တို့ link ရရဖြစ်ပါတယ်အဲ့ဒီအချိန်မှာကျွန်တော်နည်းနည်းလေးလိုသလိုအကြီးသေးလုပ်လို့ရပါတယ်အဲ့အတွက်ကြောင့်ကျွန်တော်နည်းနည်းလေးပေးသေးလိုက်မယ်ပြီးတာနဲ့ကျွန်တော်လိုတဲ့နေရာပေါ့နော်ကျွန်တော်ရဲ့ဒီ link ကိုနှိပ်ပါဆိုပြီးတော့ကျွန်တော်တို့ emoji လေးတွေပေါ့နော်ထည့်ချင်တယ်ဆိုရင် give ပုံစံမျိုးနဲ့ပေါ့နော်အဲဆိုကျွန်တော်ဒီ image ကိုပြန်ဝင်နေပြီးတော့ကျွန်တော်မှာ gif give ဆိုတဲ့ဟာကိုနှိပ်လိုက်မယ်ပြီးရရင်ကျွန်တော်ဒီမှာ touch touch ပေါ့နော်ဒါမှမဟုတ်ကျွန်တော် subscribe အကုန်လုံးကျွန်တော်ရှာလို့ရပါတယ်ပြီးရရင်ကျွန်တော်ဒီ let ပုံလေးကိုကျွန်တော်ယူလိုက်မယ်ပြီးရရင်ကျွန်တော်ဒီဟာလေးကိုလည်းတူပဲကျွန်တော်သေးလေးလောက်လိုက်မယ်โอเคဒါဆိုရင်ကျွန်တော်ဒီ link ကိုနှိပ်ပါဆိုပြီးတော့ပုံစံဖြစ်မှာပေါ့နော်တူတယောက်နေပြီးတော့ကျွန်တော်ဒီ link ကိုလာနှိပ်မယ်ဆိုရင်ကျွန်တော် visit link ဆိုပြီးတော့ပေါ်နေမှာဖြစ်ပါတယ်โอเคအဲ့ဒါဆိုရင်တော့ကျွန်တော်တို့တခြားသောစာတွေလည်းရေးလို့ရတယ်ဒါဆိုရင်ကျွန်တော်ပြီးပြီဆိုတာနဲ့ကျွန်တော်အများလေးကိုနှိပ်လိုက်မယ်ဆက်ပြီးတော့တင်မှာဖြစ်တဲ့အတွက်ကျွန်တော် share ကိုနှိပ်လိုက်မှာဖြစ်ပါတယ်အဲ့ဆို share ကိုကျွန်တော်နှိပ်လိုက်မယ် share ကိုနှိပ်ပြီးဆိုတာနဲ့ကျွန်တော် okay ကိုနှိပ်လိုက်မှာဖြစ်ပါတယ်ဒါကတော့အရင်ဆုံးကျွန်တော်တို့ Facebook နဲ့ IG ကိုကျွန်တော်တို့အရင်ဆုံးချိတ်ထားမှာဖြစ်ပါတယ်မချိတ်ဘူးဆိုရင်တော့ IG မှာတင်ပြီးတော့ကျွန်တော် Facebook ကိုရောက်မှာမဟုတ်ပါဘူးအခုကကျွန်တော်ချိတ်ထားတာဖြစ်တဲ့အတွက်ကျွန်တော် IG မှာလည်းတင်တယ်ကျွန်တော်ရဲ့ Facebook မှာလည်းသူက story သွားတင်နေမှာဖြစ်ပါတယ်အဲ့ချိန်မှာကျွန်တော်တို့ရဲ့ Facebook story မှာကျွန်တော်ဝင်ကြည့်လိုက်တဲ့အခါမှာကျွန်တော်ရဲ့ link ကအလုံးလုံးမှာဖြစ်ပါတယ်အဲ့ချိန်မှာကျွန်တော် link ကိုသွားနှိပ်လိုက်မယ်ဆိုရင်သူက visit link ပေါ့နော်ကျွန်တော်တို့နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ video ကိုသူက YouTube မှာသွားကြည့်မှာဖြစ်ပါတယ် Instagram မှာတော့သူအနေနဲ့တင်ပေါ့နော်ဒီမှာ link ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ visit link ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့က IG မှာလည်းရတယ်ဒါဆိုရင်ကျွန်တော် Facebook မှာသွားကြည့်ရမှာဖြစ်ပါတယ်ထိုနည်းတူစွာပဲကျွန်တော်ရဲ့ Facebook မှာလည်းပေါ့နော် story တင်သွားပြီဖြစ်ပါတယ်အဲ့ချိန်မှာကျွန်တော်ဒီမှာဒီ YouTube ရဲ့ link ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော် visit link ဆိုတဲ့ဟာပေါ်လာဖြစ်ပါတယ်အဲ့ဒါလေးကိုနှိပ်လိုက်ရင်ကျွန်တော်တို့ဒါ YouTube တွေကိုရောက်သွားဖြစ်ပါတယ် Okay အဲ့ဒါဆိုရင်ဒီမှာ link ကနှိပ်တယ်အဲ့တော့နှိပ်လိုက်တဲ့ခါမှာကျွန်တော်တို့ visit link ဆိုပြီးတော့ပေါ်လာပြီးတော့ကျွန်တော်နှိပ်လိုက်တဲ့ခါမှာဆိုရင် YouTube ကိုရောက်သွားမှာဖြစ်ပါတယ်ကျွန်တော်ဒီ video တိုက်ရိုက်ရောက်သွားမှာဖြစ်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ Facebook story မှာရောကျွန်တော်တို့ရဲ့ link တွေကိုဘယ်လိုမျိုးတွဲတင်ရမလဲဆိုတာကိုသိပြီလို့ထင်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲအားလုံးပဲကြိုက်နေတတ်မယ်လို့မျှော်လင့်ပါတယ်နောက်ထပ် video တစ်တွေလည်းကျွန်တော်အနေနဲ့ဆက်လက်သွားအောင်ဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့နေဆိုင်ကြည့်တွေလေးကို subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်